ကမ္ဘာအကြီးဆုံးရွှေတွင်းကြီးတွေထဲကတစ်ခုဖြစ်တဲ့နီဗားဒါးပြည်နယ်က Carlin Mine အကြောင်းသိချင်ဖူးပါသလား။ဒီတစ်ခေါက်မှာတော့နီဗားဒါးရဲ့ရွှေတွင်းကြီးတွေနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုမျှဝေပေးပါမယ်။ Carlin Mine ဟာကမ္ဘာရွှေထုတ်လုပ်မှုရဲ့အဓိကပိုင်းတစ်ပိုင်းကိုထောက်ပံ့ပေးနေတဲ့တွင်းတစ်ခုဖြစ်ပါတယ်။ဒီတွင်းကဘလို့ဖွံ့ဖြိုးလာခဲ့တာလဲ။ဘာကြောင့်အခုလိုကမ္ဘာကျော်လာခဲ့တာလဲဆိုတာကိုအတိုးချုပ်ရှင်းပြပါမယ်။ရွှေတွင်းတစ်ခုဟာဘလို့အလုပ်လုပ်တာလဲ၊ရွှေတွေကိုဘလို့ရှာဖွေတာလဲ၊ဘလို့ထုတ်ယူတာလဲဆိုတာကိုလွယ်ကူတဲ့ဘာသာစကားနဲ့ရှင်းပြပါမယ်။ရွှေတွင်းတစ်ခုရဲ့လုပ်ငန်းစဉ်တစ်ခုလုံးကိုမြင်အောင်နိုင်အောင်ဖော်ပြပေးပါမယ်။ရွှေတွင်းတွေကပတ်ဝန်းကျင်ကိုဘလို့အကျိုးသက်ရောက်မှုတွေရှိနိုင်တယ်လဲ၊ဘလို့ဆိုးကျိုးတွေရှိနိုင်တယ်လဲဆိုတာကိုသုံးသပ်ပါမယ်။ပတ်ဝန်းကျင်ထိန်းသိမ်းမှုနဲ့ပတ်သက်ပြီးရွှေတွင်းလုပ်ငန်းတွေမှာဘလို့စ조사မှုတွေလှုပ်ဆောင်နေကြလဲဆိုတာကိုလည်းဖော်ပြပါမယ်။ရွှေတွင်းလုပ်ငန်းဟာဒေသခံတွေအပေါ်ဘလို့အကျိုးသက်ရောက်မှုတွေရှိနိုင်တယ်လဲ၊ဘလို့ဆိုးကျိုးတွေရှိနိုင်တယ်လဲဆိုတာကိုသုံးသပ်ပါမယ်။ရွှေတွင်းလုပ်ငန်းကြောင့်ဒေသခံတွေရဲ့ဘဝအခြေအနေဘလို့ပြောင်းလဲသွားနိုင်တယ်လဲဆိုတာကိုဥပမာတွေနဲ့တကူရှင်းပြပါမယ်။နီဗားဒါးရဲ့ရွှေတွင်းကြီးတွေကကမ္ဘာစီးပွားရေးအတွက်အရေးပါတဲ့အခန်းကဏ္ဍကပါဝင်နေပါတယ်။ဒါပေမဲ့ပတ်ဝန်းကျင်နဲ့ဒေသခံတွေအပေါ်သက်ရောက်မှုတွေကိုလည်းသတိပြုရမှာပါ။ရွှေတွင်းလုပ်ငန်းဟာစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့ပတ်ဝန်းကျင်ထိန်းသိမ်းမှုကိုဘယ်လိုညှိနှိုင်းနိုင်မလဲဆိုတာကအရေးကြီးတဲ့စိန်ခေါ်မှုတစ်ခုဖြစ်ပါတယ်